မင်္ဂလာဥယျင်အတွင်းမင်္ဂလာကျောက်ပြအထက်မှာကျောင်းသင်းသူကဲ့သို့အင်ဂျင်နီယာဆိုအပ်ဖြင့်ဘုရားအလောင်းတော်ရည်သေးကြီးကခိုင်းပြီးတော့တရားဘာဝနာရှုနေပါလေ။ဒုတိယကမှာအမျိုးကောင်းသားလေးတူကဥယျင်အတွင်းရောက်လာတော့ဘုရားအလောင်းရည်သေးကြီးတွေ့တဲ့အခါညီညွတ်တဲ့တရားတွေတိုးပေါ်ပြီးတော့မလုပ်ကြလေ။ဒီကုဟုယုတ်ပြီးသုတ်တဲ့သောတဲ့ကိင်္ဂမစကဇရအောင်ဆိုပြီးတော့ဘုရားလောင်းရည်သေးကြီးကဒီမျိုးကောင်းသားလေးကိုပံပေးတယ်။ဒီလိုတန်းကျင်မှာခီးပြီးဩကျော်မင်းလုံးနေတဲ့ပုဂ္ဂိုလ်ကတရားတော်ဒီလမ်းစဉ်တန်းကျင်ကိုခီးပြီးဩကျော်မင်းလုံးဖို့ရှိပါရဲ့လား။တရားဆောင်တဲ့မင်းလားတရားမဆောင်တဲ့မင်းလားဆိုပြီးတော့ပြေးလိုက်ပါရဲ့။ပြေးလိုက်တဲ့ကမ္ဘာမျိုးကောင်းသားလေးကလည်းတဲ့ဒီဘုရားရည်ညွှန်းအောင်ကြောင့်မဲလုံးနေတဲ့ကျွန်တော်တို့ရဲ့ရှင်မင်းကြီးဟာတရားဆောင်တဲ့ရှင်မင်းဖြစ်ပါလေ။သို့တော်လည်းရှင်မင်းကြီးကအလွန်ချင်းတဲ့ဒုက္ခတဲ့ဒီညာကြီးဝန်တော်သွားတဲ့အတွက်ဒီညာကြီးနေတာဒီနေ့ဆိုရင်ခဏမြောက်သွားပြီဖြစ်တယ်။ခဏမြောက်တဲ့အချိန်မစမ်းနိုင်မအိတ်နိုင်ဖြစ်ပြီးတော့ဒုမောဘုရားကြီးရဲ့ရှင်ဒုက္ခရောက်ပြီပါလေ။ဒီလောက်ကဒီစင်းဒုက္ခမှာလုံးဝတော့အောင်ဆောင်ရွက်မပြီးနိုင်ကြဘူးလားဆိုပြီးတော့ဘုရားတော်ရည်တည်ခြင်းကပြေးပါတယ်။မိလိုက်ရဲ့အချိန်ကမှမျိုးကောင်းသားလေးကပေါ်ပြန်ပြီးတော့တရားထားတယ်။အရှင်မြတ်ကျုပ်ကဲ့သို့သောသူတော်ကောင်းကြီးကတော့သူရဲ့ဆင်းရဲဒုက္ခဆိုတဲ့ညောင်တဲ့နေ့ကိုပဲတော့ပဲပေါ့ပဲလို့ပြေးနိုင်ပါလိမ့်မယ်။ကျွန်တော်တို့ဘာဝင်လူသားကျုပ်အနေကတော့ဘယ်လိုမှပတ်သက်နိုင်မှာဟုတ်မိဘတပါးကသုံးသုံးမှလည်းမရဘူးမိတ်ဆွေတင်ကရင်ဘူးကြီးမယားတွေကသုံးသုံးမှလည်းမရနိုင်ဘူးမစားနိုင်မအိတ်နိုင်ဖြစ်ပြီးတော့ဒုမုံမူကြီးရဲ့ပဲဖြစ်နေပါလေဆိုပြီးတော့ဒီလိုပြောထားဒီခွဲမိဘတော်ကဆန်းနေတယ်ဘယ်မှာသာသာရှင်ရင်းနဲ့မသိဘူးခေတ္တမရှိဘူးအရှင်မြတ်ဒီမန္တစိတ်ဓာတ်တောင်းတမ်းနေနေတော့ဘုရားရှင်မင်းကိုပြီးတော့ကြောက်ခေါ်လာပါဒီကဲမင်းတော်ပါနေတဲ့ခေါင်းကြီးသူမိမိယာဥပ္ပရိနဲ့ငါတွေ့အောင်ကျိုးစားပေးမယ်ဆိုပြီးတော့ရည်စည်ကြီးကဒီလိုအမေ့ကြီးလိုက်မိကြီးလည်းကျင်ကကြတဲ့ဒီမျိုးပေါင်းသားလေးကလည်းတော့ဝိညာဉ်ရှင်ကိုတတ်တူးကျင်လိုက်ရှင်မင်းကလည်းဥပ္ပရိမိယာနဲ့တွေ့ရမယ်ဆိုတဲ့သတင်းကောင်းကြားလိုက်တော့တခါတည်းဝမ်းသာပြီးဥယျာဉ်တော်ကိုသိချင်းဆုံးပါလာခဲ့ပါတယ်ဒီလိုရောက်တဲ့အချိန်ကမှရည်စည်ကြီးကိုကူးတွေ့ရတော့ရည်စည်ကြီးကိုဝိညာဉ်ရှင်နဲ့ပြုတ်ပြီးတော့ဩဝိညာဉ်နဲ့တွေ့လို့ကြောင်းသင်ပြဆေးရောက်တယ်။ဒီမိတ်တွေ့နေတဲ့ဩဝိညာဉ်နဲ့တော့တွေ့ရမယ်။ဒါပေမဲ့မိမိမြားကြီးကခုအချိန်ကမှလောကီပေါ်နေဖြစ်နေပြီ။ဒီဥယျာဉ်အတွင်းမှာအချိန်လုံးကသူကအာယုန်ငါးပါးကံမုံရဲ့တွေကိုမိမိတို့ပြောပဲ့ပြီးတော့မိမိရဲ့ယူပါယုံအစစ်လောက်ပါတဲ့ပုဂ္ဂိုလ်အခြေခံပြီးမိမိရဲ့ယူပါယုံယုံအစစ်အပေါ်၌ဗေဒ္ဓမေမောနေတဲ့တဏှာတရားကလွန်ပတ်ချုပ်ငုံထားတဲ့အတွက်ဒီဃာကြီးကာလမှာဒီမရဏနသောနေရာကိုဒီတဏှာတရားကလွန်ဖို့သွားတဲ့အတွက်ကြောင့်ဒီဥယျာဉ်အတွင်းမှာပဲလောကီပေါ်ရစ်တည်ရဲ့ဆိုပြီးတော့ပြောတော့အတ္တကဘုရင်ကလည်းမယုံနိုင်ဘူးแต่ไม่ยอมได้ผู้สนับสนุนก็ยอมจักไปทีละเยเสยจิตก็ไม่มีในโกที่ดีน้อยที่โพลิณกองก็ละโหยอันด้วยเดชันไล่ไปเดชันไล่ในเชิงการแล้วน้อยที่โพลิณกองชื่อยอมได้คําว่าเอระเตยมีญาติติอุปริเวสมีပြောเลยว่าไม่ยอมได้ผู้မြေုံနေမှုဆိုတော့ငါရောအောင်ပြမယ်ဆိုပြီးတော့လူဘာသာစကားဖြင့်ပြောဆိုနိုင်အောင်ရည်ရည်ကြီးကဒီကိုသင်ဒိဋ္ဌာန်လိုက်ပါတယ်။ဒိဋ္ဌာန်ပြီးတဲ့အချိန်မှာကျတော့မှရည်ရည်ကြီးကလည်းပြီးတယ်၊ဒါမှမဟုတ်လည်းလို့ပြီးတော့ဩဂရိညီမယဖြစ်တဲ့အကြောင်းငါဒီပိုးလေးကပြောတယ်။ဩဂရိညီမယဖြစ်ပြီဆိုတဲ့အချိန်ကကျတော့လူဘာသာစကားနဲ့ပြောလိုက်တော့အတ္တကဘယင်းမင်းကလည်းသင်ချက်မှတစ်မျိုးတော့ဖြစ်သွားပြီ။အဲဒီကမှယေဒီကြီးကမေးတဲ့မင်းကလေးတစ်ခုဒီမှာလူရင်းဘုန်းကြီးကပြောနေတယ်။နေရာကနောကြီးဘုန်းဘောရောက်နေတဲ့အချိန်ခါမှာနောက်ကအဖော်ဖြစ်တဲ့နောကြီးဘုန်းကြီးလေးနဲ့ပါလာပါတယ်။အဲဒီနောကြီးဘုန်းကြီးလေးနဲ့ဘုအတ္တကဘယင်းနှစ်ခုရှင်လိုက်တဲ့အချိန်ခါမှာအရင်ဘုသူ့ကိုပေါ်ပြီးဖြစ်ကြလို့တယ်လို့ဒီမေးခွန်းကိုမေးကြည့်။လူဘောတုန်းကတော့အတ္တကဘယင်းကိုဖြစ်ကြလို့ခဲ့တာမှန်ပါတယ်။ဒါပေမဲ့လို့ကိုယ်ကမှာဘဝချသွားပြီဖြစ်တဲ့အတွက်
အတ္တကဘယင်ဟာသူ့အတွက်ဘာလို့မှလဲအကယ်၍ဖြစ်ကောင်းဖြစ်နေပဲဆိုလို့ရှိရင်အတ္တကဘယင်ရဲ့လက်ကြောင်းတွေနဲ့သူ့ကျင်ရတော့အသိစိတ်တွေဖြစ်နေတဲ့လောကီဘုံကြီးလေးရဲ့ခြေတော်ကိုသူရင်သိပေးတယ်ပါလေဟမ်အတ္တကဘယင်လက်ကြောင်းကိုသိလိုက်လို့ထွက်လာတဲ့တွေးနဲ့ကျင်ရတော့အသိစိတ်တွေဖြစ်နေတဲ့လောကီဘုံကြီးလေးရဲ့ခြေတော်ကိုဖြစ်ပြီးရင်လေဆိုတဲ့ဒီလက္ခဏာကြားလိုက်တော့အတ္တကအပြင်ကြီးဖြစ်နေမှာဖြစ်သွားတယ်။နဲနဲလေးသွမ်းလန်းကိုကြော့သွား။ဒါပေမဲ့ဘုန်းကြီးပြောနေတာကတော့အတ္တကအပြင်အကြောင်းပဲ။ဒီဥပ္ပရိမိညာအကြောင်းပါပဲ။မိညာဘောတော့ကလည်းမိညာဘောကိုသက်တမ်းမေမောနေတဲ့သင်္ခါရကြီးလွန်ပတ်ပြီးရစ်ဆုံးခဲ့တယ်။လောကီဘောဘောရောက်တော့တဲ့လောကီဘောဘောကိုမတွေ့ကြဘူးလား။သင်္ခါရကြီးတက္ကရာပြန်လည်နေထို့သောဘုံဘဝတွေကိုလည်းတွေ့တာမြင်မို့လေထို့သောအာယုန်တွေကိုလည်းတွေ့တာမြင်မို့လေထို့သောအာယုန်တွေကတော့နာရှိဖို့အစ်စ်စစ်တဲ့ကလေးကိုသူပို့ပြီးတော့မမေမောဘူးလားမမောနေနေဒါကြောင့်တဏှာဆိုတာကဒီတော်ရှိပါအဲ့ဒီတဏှာဒီသရဝတိကိုဈေးဒုက္ခပြင်းနေတဲ့သဘာဝတစ်ခုဖြစ်ထို့သောဣနိယမမြတ်တော်ဘုရားကတဏှာကိုသမုဒိယသစ္စာလို့ခေါ်တယ်။ဩသစ္စာဝိဘင်းပါဠိတော်မှာတော့ဇံသမုဒိယသစ္စာကိုဘာမျိုးခွဲခြားပြီးဖတ်ထားပါလဲ။နံပါတ်1တဏှာကိုလည်းသမုဒိယသစ္စာလို့ခေါ်တယ်။ဘာကြောင့်ဒီတဏှာကိုသမုဒိယသစ္စာခေါ်ရတယ်လဲဆိုတော့သစ္စိဝင်တစ်ခုရှိပြီဆိုကြဆိုရင်းကျက်နေတဲ့သစ္စိတစ်ခုအထဲမှာအစိုးတဲ့အစိတ်ကမခန့်ချောက်သေးဘူးဆိုရင်ဒီမျိုးတို့အစရှိတဲ့အကြောင်းညင်ညွတ်တဲ့ဇနီးယာမှာကြက်ကြက်ဆက်ပြောလိုက်တဲ့အချိန်ခါမှာတချင်းအပင်ဆိုတာပေါက်မလာနိုင်ဘူးလားပေါက်လာနိုင်တယ်ဆိုတော့ဒီသစ္စာကိုမိကျိုလိုက်ဖြောက်သွားပြီအထဲမှာအစိုးရအစိဒတ်မရှိတော့အစိုးရအစိဒတ်မရှိတော့ဘူးဆိုရင်ဒီသစ္စာကနောက်ကအပင်ပေါက်နိုင်မလားပေါက်နိုင်တယ်ဒီအဲ့ဒီပုံစံတိုင်းမှာတဏှာအစုံနဲ့စိတ်ဓာတ်ကြီးမှာကံတွေကအကျိုးပေးနေပါတယ်။တဏှာအစုံနဲ့စိတ်ဓာတ်မကြီးခင်ကံတွေကအကျိုးမပေးနိုင်တဲ့အတွက်ဉာဏ်နဲ့ဒီမြတ်ဒီသဏ္ဍာန်မှာကောင်းမှုကောင်းမှုတရားတွေကုသိုလ်တရားတွေဖြစ်မှုဝင်မဲ့လို့ကုသိုလ်မဖြစ်တော့ကောင်းမှုပြုကမတ်တဲ့ကိရိယာသဘောသာရှိအစိတ်ဓာတ်ပြုခဲ့ပြီးတဲ့ကံတွေကပြုစုပါမှာကြောင်းနေတဲ့ကံတွေကအကျိုးပေးနိုင်တဲ့ဆိုရင်ရှိကုန်မှာဘာဖြစ်လို့လဲတဏှာအစိုးရအစိဒ္ဓမရှိတော့ဖြစ်ပါလေတဏှာအစိုးရအစိဒ္ဓမရှိတော့တဲ့အတွက်ကြောင့်အပင်နောက်ကမဖြစ်တော့ဘောဓိဆိုတာမဖြစ်နိုင်ဘူးဒါကြောင့်ဗရဏဏိယဖြင့်တဏှာကိုလည်းမြတ်စွာဘုရားကသမုဒိယသစ္စာလို့ခေါ်တယ်အလားတူပဲကိလေသာ၁၀ပါးကိုလည်းသမုဒိယသစ္စာလို့ခေါ်တယ်ကိလေသာ၁၀ပါးနေနဲ့ကအကုသိုလ်တရားအလုံးကိုလည်းသမုဒိယသစ္စာလို့ခေါ်တယ်။နောက်တစ်ခါကတော့သံဃာဝုကလည်းပဲသိတတ်တဲ့အလောဘအဒေါသအမောဟခေါ်တဲ့ကုသလမူလတရား၃ပါးနဲ့အကုသိုလ်တရားအလုံးကိုလည်းသမုဒိယသစ္စာလို့ခေါ်ပါတယ်။နောက်ဆုံးပြီးနံပါတ်၅အရသံဃာဝုကလည်းပဲသိတတ်တဲ့ကုသိုလ်ကအလုံးနဲ့အကုသိုလ်တရားအလုံးကိုလည်းအကုသိုလ်ကံအလုံးကိုလည်းသမုဒိယသစ္စာလို့ခေါ်ပါတယ်။အဲ့ဒီနံပါတ်၅ခုမြောက်ဖြစ်တဲ့ခေါ်ကြတဲ့ကတော့သမုဒိယသစ္စာကိုအကျဉ်းအကြံမရှိကိုသိအောင်ဟောတော်မူတဲ့ဤတည်းနည်းတို့ဒီလိုခေါ်ပါတယ်။ဒီတော့သံဃာကိုလည်းပဲသိတတ်တဲ့ကုသိုလ်ကအကုသိုလ်ကမန္တမြတ်ဒီပါဠိစာနဲ့သမုဒိယသစ္စာ။ဒီနေ့ဒီကကြီးအတူရှင်နေဆိုကြပါလို့ဒီနေ့ကံထူတော်များတဲ့ဒီဓမ္မယုံကိုလည်းသာသီလာသုရံဘုဇောရဲတရားထိုင်ပေါ်ရတရားနာဝရကြွရကြတဲ့ပြိဿအပေါင်းတော်ကောင်းကြီးကိုလည်းမိမိရဲ့သောအားကြီးတော့ခဲ့ပဲဘောတင်တို့ပြည်သူကပူဇော်ကြတယ်။ဘုသောကံဒီကိုထူတော်လိုက်နော်။ဒီကံဒီတစ်ချိန်တော့အကျိုးပေးကိုခင်းတယ်။သန္ဓရာကြီးကသင်္ချာကြီးကနော်။ဒီကံဒီသစ္စာတင်နာတော်ကြီးရပါသစ္စာလဲသမုဒိယသစ္စာဖြစ်တယ်။ဒါလေးကိုတော့ဖတ်ကြပါနော်။ဆောလိုက်တော့ဒုက္ခသစ္စာနဲ့သမုဒိယသစ္စာအကြောင်းကိုခွန်ကြီးရှင်းပြပြီးဒါပြည့်တဲ့ဒီသမုဒိယသစ္စာကြီးဘယ်တော့မှဖြစ်ခဲ့တယ်လို့ပြန်ပြီးသတ်သိလိုက်တဲ့အခါ
မိမိကြောင့်လည်းခန္ဓာနောက်အနာကဆိုတော့သင်္ဆက်ကြီးကအနာကဖြစ်ခြင်းမှာခန္ဓာငါးပါးကိုဖြစ်ခြင်းနဲ့ဒုက္ခသစ္စာကိုဖြစ်ခြင်းနဲ့သမုဒယသစ္စာတော့မှန်နေသို့သော်လက်ရှိခန္ဓာငါးပါးရဲ့အကြောင်းရင်းဖြစ်တဲ့သမုဒယသစ္စာကဘယ်တော့မှလည်းလို့ပြန်ပြီးဆန်းစစ်လိုက်တဲ့အခါလောကသောအတိဘောကဖြစ်စေတော့မို့အတိသံဃာတစ်ခုခုကပဲဖြစ်စေမိမိတို့အလားတူပဲသံဃာဟုကိုရည်ဝဲတောင်းတပြီးတော့ကံဒီကိုဆောင်ခဲ့ကြပါလေလူသည်လူသားဉာဏ်ကိုဖြစ်ပေါ်စေတတ်တဲ့လူသားခန္ဓာငါးပါးကိုဖြစ်ပေါ်စေတတ်တဲ့ကံကတော့ကုသိုလ်ကံဖြစ်ပါတယ်နော်အတိတ်ကကြောင်ခဲ့တဲ့ဒီကုသိုလ်ကံဒီသစ္စာဉာဏ်ရောဤပါဒစ္စာလေဘုရားသစ္စာသောသမုဒိယသစ္စာခေါ်တဲ့ကံတရားကြောင့်ဒီဘဝမှာဒုက္ခသစ္စာဖြစ်ခံကိုမြင်အောင်ရှုရမသိခဲ့ဘူးမမြင်ခဲ့ဘူးဆိုလို့ချင်းဒီပါရမလားမရပါဘူးနဲ့ဘူးတဲ့မရနိုင်တဲ့အကြောင်းကိုတော့ဘုန်းကြီးမြတ်ဘာညာကျောင်းမှာပဲဆက်ရပြီးတော့ဟောပေးမှာဒီညအချိန်ကလည်းရှိသွားပြီဖြစ်တယ်ဆိုတော့ကျွေးရှင်တွေကလည်းဝေလုံးဆုံးဒီပါသဘောကိုရည်စုပ်ပြီးတော့ကောင်းမှုဆိုတာပြုလာဖြစ်ခြင်းကြောင့်အမြဲတမ်းပြုရလိုပါတယ်ဆရာကြောင့်ဝေလုံးဆုံးဖြစ်တဲ့ဦးမြတ်ဝင်ဒါနဲ့ပို့နော်ဒီလိုမျိုးကောင်းမှုကိုသင်တာဖြစ်ခြင်းကြောင့်ထိုပုဂ္ဂိုလ်ကအဲဒီဒီလိုပြီးတော့ဉာဏ်တော်ဝင်ကြရအောင်နော်အလုံးပရိသတ်ကြီးရောဒီညီရောလိုက်ပြီးဆုံးကြနော်သိရှင်ပြာသိရှင်ပြာဒီတော်တို့ဒီဒီတော်တို့ဒီယရဏ၃တန်ယရဏ၃တန်ကံကံဤအကျိုးတရားကိုကံဤအကျိုးတရားကိုသဝေယုံကြည်ပါကုန်သည်ဖြစ်၍သဝေယုံကြည်ပါကုန်သည်ဖြစ်၍သရဏဂုဏ်၃ပါးဖြင့်တကောသရဏဂုဏ်၃ပါးဖြင့်တကောသဗ္ဗတိလကိုသဗ္ဗတိလကိုခယုသောတိမိမိခယုသောတိမိမိဘဝတစ်ပါးဘဝတစ်ပါးသုံးသွင်းရကုန်သောသမ္မာတကုန်သောဥမြဝင်းဥမြဝင်းသရဏဝေတို့အာသရဏဝေတို့အာယေစု၍ယေစု၍
သူတို့ဘုရားသူတို့အာယုန်ဒီဘုံမထွက်ကြမမို့နေတဲ့တရားဘယ်လိုမျိုးလဲဆိုတာနဲ့ဆက်ပြီးလို့မြတ်စွာဘုရားကကာမတဏ္ဍာဘဝတဏ္ဍာဝိဘဝတဏ္ဍာဆိုပြီးတော့တဏ္ဍာ၃မျိုးဟောထားပါတယ်နော်ကာမတဏ္ဍာဆိုတာကတော့အာယုန်၆ပါးရှိတဲ့အ내ကအာယုန်၆ပါးလုံးဘုံမှာပဲဖြစ်စေကုန်ဖို့အာယုန်၃မျိုးမျိုးဘုံမှာပဲဖြစ်စေသတ္တရာဒိဋ္ဌိဥစ္စေတဒိဋ္ဌိခေါ်တဲ့ဒိဋ္ဌိတွေနဲ့ရှင်ပြမှုမရှိပဲရိုးရိုးတွင်တံမမောနေတဲ့တဏှာတရားကိုကမ္မတဏှာလို့ခေါ်ပါတယ်။ဒါကြောင့်အာယုန်၆ပါးဆိုတာအားရင်းလေယူပါယုပဋ္ဌာယုခန္ဓာယုခန္ဓာယုပုဒ္ဓဘာယုဓမ္မယုဆိုပြီးတော့အာယုန်ဘယ်လိုမျိုးရှိလဲ၆မျိုးပါဗျာ။ရူပယုံဆိုတာကအယောင်အစင်းကိုရူပယုံလို့ခေါ်တယ်။ဘာဖြစ်လို့ဒီယောင်အစင်းသက်သက်ကြီးနဲ့ဒီအယုံချုံပေါင်းကိုအယုံလို့ခေါ်တယ်လို့မြင်ရတော့သရဝရိတဏ္ဍဝဖြစ်ပေါ်နေတဲ့စိတ်စတိတို့ရဲ့မွေလျော်ရာဌာနဖြစ်ခြင်းရောက်သူတို့ကအယုံလို့ခေါ်တယ်။စိတ်တွေကသရဝရိရဲ့စိတ်တွေကအယောင်ပေါ်မှာလဲမွေလျော်ပျော်ပိုက်နှိမ့်ချတဲ့သဘောရှိသဏ္ဍာန်ပေါ်မှာလည်းမွေလျော်ပျော်ပဲနှိမ့်ချတဲ့သဘောရှိတယ်။ခန္ဓာပေါ်မှာလည်းမွေလျော်ပျော်ပဲနှိမ့်ချတဲ့သဘောရှိတယ်။ရတ္တမျိုးမျိုးပေါ်မှာလည်းမွေလျော်ပျော်ပဲနှိမ့်ချတဲ့သဘောရှိတယ်။အတွေ့ကုဋေဘာယုံကအမျိုးမျိုးအပေါ်မှာတော့လည်းမွေလျော်ပျော်ပဲနှိမ့်ချတဲ့သဘောရှိတယ်။ဓမ္မသဘောတို့ကိုသတ်တဲ့အယုန်လေးပေါ်မှာလည်းမွေလျော်ပျော်ပဲနှိမ့်ချတဲ့သဘောရှိကြပါလေ။ဒါကြောင့်ဒီအာယုဇောဘကိုစစ်စစ်သိတို့ရဲ့မွေလျော်ရာဌာနမွေလျော်ဘွေရာအိမ်ဖြစ်ခြင်းကြောင့်အာရမဏအယုံလို့ဒီလိုခေါ်ပါတယ်။ဒါ ඊට ယူပါယုံဆိုတာကအယောင်အစင်းတဏ္ဍယုံဆိုတာကအသံခန္ဓာယုံဆိုတာကအနတ်ရတ္တယုံဆိုတာကအရတ္တမျိုးမျိုးဘုဒ္ဓဘာယုံဆိုတာကတော့အတွေ့အထိတဏ္ဍလေးခန္ဓာကိုယ်မှာအာယုန်နဲ့ဆက်ကြည့်ဖို့လက်တစ်ချောင်းနဲ့တစ်ချောင်းကြည့်ကြည့်ပါ။ဒီလိုလို့ရှိရင်မာကျန်လေးပြောချောဖို့ဆိုတဲ့ပထမဉာဏ်ကိုယ်တော်လည်းတွေ့နိုင်တယ်။ပူရေးဆိုတဲ့ဒီတော့တဲ့ကိုယ်တော်လည်းတွေ့နိုင်တယ်။ထောက်ကံဒုက္ခဆိုတဲ့မယောဓာကိုယ်တော်လည်းတွေ့နိုင်ပါလေ။တွေ့ကြည့်လို့ရောကောင်းတဲ့အာယုန်ကဒီတတ်သုံးပါးပဲရှိပါတယ်။ပထမဉာဏ်ဒီတော့တဲ့ဘာယောဓာသဝရိဟာဒီပရမိတ္တိသောတ္တဝါယုတ္တဆိုတဲ့ဒီကသုံးပါးကိုကသုံးပါးတို့ရဲ့တွေ့ကြည့်မှုအာယုအပေါ်မှာလည်းမွေလျော်ပျော်ပဲချင်းချင်းချင်းသဘောရှိကြ။ဒါကြောင့်လည်းဒီဘုဒ္ဓဘာသတ်သုံးခုကိုဘုဒ္ဓဘာယုံဆိုပြီးသတ်မှတ်ထားတယ်။ဓမ္မယုံကြတော့အရာနည်းနည်းလေးဖြစ်ပါရဲ့။ဘုရားသံဃိနေသောဝဟာရယပြောပြစင်းတဲ့ဓမ္မယုံက၆မျိုးရှိပါလား။နံပါတ်၄ပဒါဒရူပအကြည့်ရောငါကိုရှိရေစိအကြည့်နာအကြည့်နှာခေါင်းအကြည့်ရှာအကြည့်လျှာအကြည့်ကိုယ်ကြည့်ဆိုပြီးအကြည့်ရောငါကိုရှိသဝရိဟာဒီအကြည့်ရောငါကိုပေါ်မှာလဲကွတမေမောသိခိုက်တဲ့သဘောရှိရပါလေသဘောဒီသစ္စာနဲ့သောဝဟာရအရာပြောမယ်ဆိုရင်တော့မိမိမျိုးလုံးကိုသိခိုက်တဲ့နာကိုသိခိုက်တဲ့နှာခေါင်းကိုသိခိုက်တဲ့ရှာကိုသိခိုက်တဲ့စသဖြင့်နော်ဒီအကြည့်ရုပ်တွေအပေါ်မှာလဲသိစိတ်တဲ့သဘောရှိတယ်။ဒုက္ခမယုံဆိုတာကတော့သိဝေလူညာနေတဲ့ရုပ်16မျိုးရှိပါတယ်။အဲဒီဒုက္ခမယုံ16မျိုးထဲမှာဘာတွေပါနေတယ်လို့မေးရင်ဘုရားကပြောခဲ့တဲ့အာယုံရုပ်ကအစဉ်အတ္တအနတ်အရတအတွေ့အကြုံဆိုပြီးအတွေ့အကြုံကဘုဒ္ဓဘာသာ3ခုဆိုတော့အာယုံရုပ်က9ခု၊ခုအကြည့်ရုပ်က5ခုအဲဒီယုတ်စနစ်ကိုကတော့ဩဒရိကကျန်းတဲ့ယုတ်ဆိုပြီးဒီလိုသတ်မှတ်တယ်။ဘယ်လိုကျန်းတဲ့လဲလို့မေးရင်တော့ရှုရယောဂီပုဂ္ဂိုလ်ရဲ့ဉာဏ်ထဲမှာထင်ရမြင်ရတဲ့ကျန်းနေတဲ့16မျိုးသောယုတ်တွေကြတော့သိမ့်ဝိညာဉ်တဲ့သဘောရှိသိမ့်ဝိညာဉ်တဲ့သဘောရှိခြင်းကြောင့်အဲဒီယုတ်တွေကသိဖို့ညာနည်းနည်းခက်တယ်။ဘာလို့ပါလဲလို့မေးရင်တော့ဩဇာပေါ့နံပါတ်၁အရှင်အစိဩဇာတက္ကိယုဂလတခုတခုအတွင်းမှာတည်ရှိနေတဲ့အရှင်အစိဩဇာတက္ကိကရှုရယောဂီပုဂ္ဂိုလ်ဉာဏ်မှာတော်တော်လေးခက်ခဲတဲ့သဘောဝတစ်ခုဖြစ်တယ်။
အလားတူပဲဒုက္ခခက်ခဲတဲ့သဘောတစ်ခုကတော့ဒီမိတ္တရုပ်ဖြစ်ပါတယ်ကလတိုင်းကလကမ္မဇကလတိုင်းကမ္မဇကလတိုင်းမှာဒီမိတ္တခေါ်တဲ့အသက်ရှင်နေတဲ့သဘောတက်ကလေးတစ်ခုပါတယ်ဒီယုတ်ကလည်းကျွတ်ရောက်နေတဲ့မှာကလေးခက်ခဲတဲ့သဘောရှိပါတယ်နောက်တစ်ခုကတော့ဘာဝရူပအမျိုးသမီးလို့သိလောက်တဲ့အမှားတရုပ်အမျိုးသားလို့သိလောက်တဲ့အမှားတရုပ်ခင်းနေပါတယ်အဲဒီယုတ်ဒီကလည်းမျက်စိနာနဲ့လျာကိုနှလုံးဆိုတဲ့ဒွါရ6ကောလုံးဒီကောလုံးမှာအနှံပြားရှိပါတယ်။ဒုတိယကိုကြည့်လိုက်ရင်ဒါကအမျိုးသမီးပဲ။ဒါကအမျိုးသားပဲလို့ဒွလုံးကူကူသိလောက်အောင်ခွဲခြားပေးနေတာကဒီဘဝယုတ်ဖြစ်ပါတယ်။ဘဝယုတ်ကဒီကောလုံးအနှံပြားရှိတဲ့ယုတ်ဘဝတစ်ခု။ဒါပေမဲ့ဒီဘဝယုတ်ကိုသတိတည်းပြတ်သိဖို့ဆိုတာကယုတ်ကလည်းကလေးတွေမြင်လို့ယုတ်ကလည်းဓာတ်ခွဲနှိုင်းမှသိနိုင်တဲ့ဘဝဖြစ်တယ်။ဒါနဲ့သိဝိမှုညက်ဆိုရမျိုးသားတွေမှာမျိုးသားဘာဝယုတ်မျိုးသမီးတွေမှာမျိုးသမီးဘာဝယုတ်ဆိုပြီးတစ်ခုလုံးမှာအနှံပြားရှိပါတယ်။အဲ့ဒီယုတ်ကလည်းရှိတဲ့ယောဂီရဲ့ဉာဏ်ထဲမှာအလွန်သိမ့်ဝဲနဲ့ခက်ခဲတဲ့အတွက်သူ့ကိုယ်နဲ့သူ့ခွားယုတ်ဆိုပြီးသတ်မှတ်ထားတယ်။အလားတူပဲဘုန်းကြီးတို့မနောတ္တမနောဝိညာဏတ္တလို့ခေါ်ဆိုအပ်တဲ့အတိစိတ်စိတ္တိတို့ရဲ့သမီးတွင်ပြီးဖြစ်ပေါ်ရာယုတ်ကလေးတွေရှိတယ်ထရိယဝတ္ထုယုတ်လို့ခေါ်ပါတယ်နှလုံးအိမ်အတွင်းမှာရှိတဲ့ဘုရင့်ကိုမိတော်ပြီးတော့ဒီထရိယဝတ္ထုယုတ်ကဖြစ်ပေါ်နေတာသမုဒိသစ္စာနဲ့အယတာလင်သွေးဆိုပြီးဒီလိုပြောတာပါဒီသွေးကိုဘုန်းကြီးတို့တက္ကမထန်လမ်းစဉ်အယဆေရကျကလေးပါသရှိနိုင်ခဲ့တယ်ဆိုရင်သွေးဆိုတာမရှိဘူးယုတ်ကလေးအမှုံလေးတွေသာရှိတယ်ဒီယုတ်ကလေးအမှုံလေးကိုတက်ခွင့်မယ်ဆိုလို့ရှိရင်တော့အဲ့ဒီယုတ်ကလတည်းတဲ့မှာဟရိယဝုဒ္ဓယုတ်ပါဝင်နေတဲ့မကြီးတဲ့ယုတ်ကလတစ်မျိုးရှိပါတယ်။အဲဒီယုတ်ကလတစ်ခုတစ်ခုကိုတစ်ခွဲကြည့်ရင်ပထမယဘောတိသောဝါယောအစင်းအနတ်အယတာဩဇာဇီဝိတဟရိယဆိုပြီးတော့သဘောတရားဆယ်ခုရှိပါတယ်။အဲဒီဟရိယယုတ်ကလကိုမိတွေ့ပြီးတော့မနောဒမနောဝိညာဏတက်ခေါ်တဲ့စိတ်စိတ်ကြီးကမိတွေ့ပြီးဖြစ်ပေါ်ကြတယ်။ဒီဟရိယယုတ်ကလည်းချုပ်ဝေရအတွက်ဒီဟုတ်ကြီးရဲ့ဉာဏ်နဲ့မှနည်းနည်းခက်ခဲတဲ့ယုတ်တစ်ခုဖြစ်တဲ့အတွက်လူလည်းသုက္ကမယုတ်ဖြစ်ပါတယ်။ခေါင်းကဩဇာတိကယုတ်က12ခုကိုပြောလိုက်တဲ့ယုတ်ကဩဇာယဇီဝိတယဘာဝယုတ်ကဟရိယယပုရိတောဘာဝက2မျိုးနဲ့ပိုင်းတာ5ခုပေါ်လိုက်တော့16ခုနော်အဲဒီယုတ်ဆန့်ရှိဖို့ကတယုတ်အဖြစ်ဒီပဲဝိပဿနာရဲ့ဉာဏ်ရဲ့အဖြစ်ကအာယုဖြစ်တဲ့ယုတ်တရားတွေဖြစ်ပါတယ်။ဉာဏ်ရဲ့ယုတ်ဆန့်မျိုးကတော့ယုတ်အတုတွေဖြစ်တယ်။ယုတ်အတုဆိုတာကယုတ်အဖြစ်ကိုမိတွေ့ပြီးဖြစ်ပေါ်လာတဲ့သဘောလေးတွေသာဖြစ်တယ်။ဥပမာလက်ချောင်းလေးနှစ်ချောင်းထောင်ကြီးပါတစ်ချောင်းနဲ့တစ်ချောင်းကြားထဲမှာအကြလို့ခေါ်တဲ့အာဂတတ္တတွေ့နေ။ဒါကလက်ချောင်းနှစ်ချောင်းကိုမိတွေ့ပြီးဖြစ်ပေါ်လာတဲ့သဘောတစ်ခု။လာတို့ပဲခုဘရင်ဘောတကူကိုကြည့်လိုက်ရင်အပေါက်ဆရာတွေ့တယ်တကားပေါင်းနေစရိတ္တကြခွေလိုက်တဲ့ကံမှာအပေါက်တကူပေါ်လာတာပဲရုပ်အစ်စ်တွေကိုမိတွေ့ပြီးဖြစ်ပေါ်လာတဲ့အကြအပေါက်သဘောဝတကူပဲလာတို့ပဲခွေးတို့ခန္ဓာကိုယ်ကိုလုံးမှာကလအမောင်းလေးတွေရှိပါတယ်ကလတကူနဲ့တကူမရောချက်အောင်ခွေးချင်းချင်းပြင်းနေတဲ့သဘောဝတကူပဲဒီအာဂတတတ်ဖြစ်ရုပ်စိတ်တို့ရဲ့ပေါ်ပါနေတဲ့သဘောလဟုတ်တာလူညံ့တဲ့သဘောမောဓုတာကိုင်းချင်းဆန်းချင်းစတဲ့ထိုးတို့အမှုရာဒီမှာလျောညီစွာပြုလုပ်ပေးနိုင်တဲ့ကမ္မညတ်ကိုပေါ်ဆောင်တဲ့ယုတ်ကိုင်းလိုက်တဲ့ကိုမှုရာပြောနေတဲ့လက်အမှုရာအမှုရာယုတ်နဲ့ကိုယုတ်စိတ်တို့ရဲ့ဖြစ်မှုပြီးမှုပြတ်မှုဖြစ်မှုကိုမြတ်စွာဘုရားကနှစ်ခုဖွဲ့ပေါ်ထားတဲ့လူတို့ရဲ့လူသားတွေအတွက်သုံးဖို့မိဝန်းနေမှာပြိဿနေကြီးနေရတဲ့သဘောတွေအတွက်ကလယေကြီးဒီသအခက်ကနေခြေလက်အင်္ဂါတွေစုံကြီးတဲ့အင်္ဂါတွေပြည့်စုံတဲ့အဆင့်အဆင့်ဖြစ်ဖို့ကိုတော့ဥပါရှင်ကနောက်ဘက်ဘဝတည်းကျောက်ယုတ်အစ်တို့ရဲ့ဆက်လက်ပြီးဖြစ်ဖို့ကိုတော့သန္တိဆိုပြီးဒီလိုနှမျိုးခွဲခေါ်ထားပါတယ်။ပေါင်းလိုက်တော့ယုတ်အတုက10ခုအဲဒီယုတ်အတု10ခုယုတ်အစ်10ခုနှစ်ခုပေါင်းလိုက်တော့ပတာဒယုတ်သုခမယုတ်အာယုယုတ်ဆိုပြီးတော့ဒီလို၃ယုတ်ခွဲပါတယ်။အာယုယုတ်က9ခုအစင်းအကံအနအရကအတွေ့အကြုံဆိုပြီး9ခု။အကြီးယုတ်က5ခု။ဒုက္ခမယုတ်ကိုလည်းသင်္ဝေနိညာတဲ့ယုတ်က16ခု။ပေါင်းလိုက်တော့ယုတ်နဲ့ဆင်းတဲ့10ပါးဖြစ်ပါတယ်။နောက်တစ်ခုစိတ်စေတသိက်
သိကြကိုအကျဉ်းချုပ်အနေနဲ့ပြောရင်တော့မျက်စိအကြည့်တက်ကိုမြင်ကြပြီးဖြစ်ပေါ်တဲ့စကုဝိညာဉ်စိတ်အကြောင်းကိုသိတဲ့စိတ်နားကြည့်တက်ကိုမြင်ကြပြီးဖြစ်ပေါ်သွားတဲ့အတန်ကိုသိတဲ့စိတ်သောတဝိညာဉ်စိတ်နားကြည့်တက်ကိုမြင်ကြပြီးဖြစ်ပေါ်သွားတဲ့အနံ့ကိုသိတဲ့စိတ်ခန္ဓာဝိညာဉ်စိတ်လျာကြည့်တက်ကိုမြင်ကြပြီးဖြစ်ပေါ်သွားတဲ့သိဝဝိညာဉ်စိတ်အရသာသိတဲ့စိတ်ကိုယ်ကြည့်တဲ့အကုန်လုံးဖြည့်ပြီးလိုက်ရင်ဖြည့်တာကိုသိတဲ့စိတ်ရင်းမိတွေဖြစ်ပေါ်တဲ့ကာယအကြည့်တဲ့ကိုမိတွေဖြစ်ဖြစ်ပေါ်သွားတဲ့ဖြည့်မှုကိုသိတဲ့ကာယဝိညာဉ်စိတ်ဆိုပြီးတော့ပိဇဝိညာဉ်စိတ်ကနာလို့မနောတမနောဝိညာဉ်နဲ့ခေါ်တဲ့အာယုံမျိုးမျိုးကိုအကုန်လုံးထွင်းပေါက်သိနေတဲ့အသိစိတ်ကနှလုံးအိမ်အတွင်းမှာမိတွေဖြစ်ဖြစ်ပေါ်တဲ့ခေါင်းလိုက်တော့ဝိညာဉ်တက်ဆောင်ပါနော်ဒါတွေကိုစိတ်လို့ခေါ်ပါတယ်အဲ့ဒါဒီနဲ့ဓမ္မရောင်ပဲသိဉာဏ်နေသေးတဲ့စင်ကြီးစိတ်နဲ့ရှင်တို့ပြီဖြစ်ပေါ်နေတဲ့စိတ်တွေ50နဲ့နှလုံးရှိပါတယ်အဲ့ဒါဒီနဲ့ဓမ္မရောင်ပဲဒီတော့ဒီဓမ္မရောင်ထဲမှာမနောဝိညာဏတ္တအမိယနေတဲ့စိတ်စိတ်တွေကဒါလေးပြန်ပြန်တဲ့သဘောရှိပါတယ်ကုသိုလ်စိတ်ကြီးလည်းရှိတယ်အကုသိုလ်စိတ်ကြီးလည်းရှိတယ်ဝိဘစိတ်ကြီးလည်းရှိတယ်ကိရိယာစိတ်ကြီးလည်းရှိတယ်ကုသိုလ်စိတ်ကြီးတဲ့မှာဇံကုသိုလ်စိတ်ကြီးလည်းရှိကြပါလိမ့်။ကရိယာစိတ်ကြီးတဲ့မှာတော့ယဟန္တာရှင်မြတ်တို့ရဲ့သံဃာမှာဖြစ်ပေါ်သွားတဲ့ဇံစိတ်ကြီးလည်းပါရ။ဒါတိသိစိတ်ကြီးနဲ့စိတ်ကြီးနဲ့ရှင်သာကြီးဖြစ်ပေါ်သွားတဲ့စိတ်စိတ်က50နဲ့နှလုံးအဖြစ်ရှိတယ်။အဲဒီ50နှလုံးလုံးဟာလည်းဓမ္မယုံပဲ။ဒါတော့ဇာနာတရားကြီးဟာလည်းဓမ္မယုံအင်းနဲ့ပါဝင်ပါလေ။နောက်တစ်ခုကတော့ပညာဘုဒ္ဓဂယိနဲ့ဝင်ရွှတ်ရင်ရှင်ကြတယ်။ပဂတိဝင်လေခွက်လေးကိုလည်းအတုံးလိုက်ခဲလည်းမြင်နေသေးလို့ကလပ်အမုံမမြင်သေးဘူးပရမတ္တတာမမြင်သေးရင်လည်းသတိညာအတုံးခဲလို့ခေါ်ပါတယ်။ဒီမိနေတော့ကဝင်လေခွက်လေးကိုအာရုံပြီးတော့သမာဓိထောင်လိုက်လို့အစ်စ်စမ်းရင်းပြီးလာခဲ့ရင်နမိတ်ရင်ပေါ်လာတဲ့ဝင်လေခွက်လေးမှာအယောင်ကတော့အမျိုးမျိုးတော့ရှိတတ်တော်လဲရေဘုံရအပ်ပြီးယောဂီအများစုမှာတော့အချို့ယောင်နမိတ်စပေါ်တတ်ပါတယ်နော်တဲ့တယ်ကိုတော့ပြညာလို့ခေါ်ပါတယ်အလားတူပဲကတိုင်းလေးကိုပေါင်းရအာရုံတဲ့ပုဂ္ဂိုလ်ကကတိုင်းမဏိဘာကနမိတ်အစရှိတဲ့နမိတ်ရှိပေါ်အာရုံယူပြီးသမာဓိထောင်ရတော့ဒီကတိုင်းပြညာကြီးကိုလည်းပြညာလို့ခေါ်တယ်အဲ့ဒီပြညာအမျိုးမျိုးတွေဟာလည်းဓမ္မယုံစဉ်းစားဖို့ဝင်ပါတယ်နောက်တစ်ခုကတော့နိဗ္ဗာန်ဖြစ်ပါတယ်ဆောင်းလိုက်တော့ဓမ္မယုံအမည်ရှိနေတဲ့တရားတွေကနံပါတ်1ပဒါကြယုံ၅ခုနံပါတ်၄ကုက္ကမယုံ၁၆ခုနံပါတ်၃စိတ်အလုံးနံပါတ်၄စေတသိက်အလုံးနံပါတ်၅ပြညာအမျိုးမျိုးနံပါတ်၆လည်းယောအစစ်ဆန်းရင်းပြီးလည်းခင်နမိတ်ကြီးပေါ်လာတဲ့ဝေခွက်လေးမှာအယောင်ကတော့အမျိုးမျိုးတော့ရှိတတ်တော်လဲရေဟုံရအပ်ပြီးယောဂီအများစုမှာတော့အချို့ယောနမိတ်စပေါ်တတ်တာနော်ဆန္ဒလေးကိုပညာလို့ခေါ်ပါတယ်အလားတူပဲကတိုင်းလေးကိုပေါင်းရအထုတဲ့ပုဂ္ဂိုလ်ကကတိုင်းပရိဘာကနမိတ်အစရှိတဲ့နမိတ်တွေကိုအာရုံယူပြီးသမာဓိထောင်ရတာဒီကတိုင်းပညာကြီးကိုလည်းပညာလို့ခေါ်တယ်အဲဒီပညာအမျိုးမျိုးတွေဟာလည်းဓမ္မယုံရှင်းနေပါဝင်ပါတယ်နောက်တစ်ခုကတော့နိဗ္ဗာန်ဖြစ်ပါတယ်ဘောင်းလိုက်တဲ့ဓမ္မယုံအမည်ရှိနေတဲ့တရားကြီးကနံပါတ်1ပဒါကြယုံ၅ခုနံပါတ်၄ကုက္ကမယုံ၁၆ခုနံပါတ်၃စိတ်အလုံးနံပါတ်၄စေတသိက်အလုံးနံပါတ်၅ပညာအမျိုးမျိုးနံပါတ်၆နိဗ္ဗာန်ဆိုပြီးတော့ဓမ္မယုံအမိရတဲ့တရားကဘယ်နှခုရှိလဲ၆ခုအဲ့ဒီ၆မျိုးထဲမှာဝိပဿနာဉာဏ်ရဲ့အကျိုးကအာယုံဖြစ်တဲ့တရားကြီးကစိတ်ကစေတသိက်ကယုတ်အနည်းပြောရင်ပဒါကြယုံကုက္ကမယုံစိတ်စေတသိက်ဖြစ်ပါတယ်ပညာဒီကရဝိပဿနာဉာဏ်ရဲ့အရှုကအယုံမဟုတ်ဘူးနိဗ္ဗာန်ကလည်းဝိပဿနာဉာဏ်ရဲ့အရှုကအယုံမဟုတ်ဘူးဒီနေရာမှာပြောနေတာကတော့ဒီပေါင်းလိုက်ရင်အယုံ6ပါးနော်အစအတန်အနတ်အရသာအတွဲဒီဓမ္မသဘောဆိုပြီးတော့အယုံဘယ်နှပါးလဲ6ပါးအယုံ6ပါးအဘောဘောတော်ရီကပြေတံမေမောချက်အဲ့ဒီတော့ဒေတံမေမောတဲ့အပိုင်းပါတာဒရာချင်းချင်းခေါ်တဲ့အတ္တလေးဒီမြဲပါတယ်ဆိုတဲ့အယူဝါဒနဲ့ရှင်းသွားဖို့မရှိဘူး။ဘုဇိတဲ့ဒီကြီးပြောရဲအတ္တဒီပြင်ပြတ်တယ်လို့ဆိုတဲ့ယုံကြည်နေတဲ့ဘဝရဲ့မေတ္တာလေးဒီနဲ့လည်းမရှင်းသွားဘူး။အာယုံ၆ခုကိုရိုးရိုးပြတ်တယ်မေမောဒီတဲ့သဘာဝကို
ကာမတဏှာလို့ခေါ်ပါတယ်နော်ဒီအယောက်၆ပါးကိုပဲဒီကံတရား